ားလုံးပဲမင်္ဂလာပါခင်ဗျာဆယ်ရင်ကြီးကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့မြန်မာနိုင်ငံမှာသိန်း150တန်တန်ကြီးရှိတဲ့မလာရှန်ကုတ်ကိုရောင်းချနေတဲ့တုတ်ဆောင်နန်းခင်ဇေယျာဆိုတဲ့အကြောင်းလေးကိုတင်ဆက်ပေးရှင်ပါတယ်ဗျပြည်သက်ကြီးတို့ရဲ့နန်းခင်ဇေယျာဆိုတဲ့တစ်ချိန်ကဒေဒီကျဲမဲပြိုင်ပွဲတွေမှာနာမည်ကြီးခဲ့တဲ့ဒုမကိုအားလုံးပဲမှတ်မိကြမယ်ထင်ပါတယ်နာမည်ကြီးမော်ဒယ်တဦးဖြစ်တယ်လို့တုတ်ဆောင်တယောက်လည်းဖြစ်တဲ့နန်းခင်ဇေယျာကတော့နောက်ပိုင်းမှာတော့လူပညာလောကကနေအနားယူလိုက်ပြီးကိုပိုင်စီးပွားရေးလုပ်ငန်းကိုသာလုပ်ကင်နေခဲ့သူတဦးဖြစ်လာခဲ့တာပါသူမကတော့စားတောက်တွေကိုကိုယ်တိုင်ထက်ပြုတ်ရောင်းချနေပြီးပြည်သက်အားပေးမှုတွေအတော်တန်ရရှိနေခဲ့တာပါယခုတခါမှဆိုရင်လေသူမရဲ့တတိယမြောက်မာလာရှန်ခေါဆိုင်လေးကိုဖွင့်လှစ်ထားနိုင်ခဲ့ပြီးသူမရဲ့သိန်း450တန်တန်ကြီးရှိတဲ့မာလာရှန်ခေါဆိုင်လေးပြည်သက်လေကြမှာရေပန်းစားနာမည်ကြီးခဲ့ပြီးဝယ်မှုတွေမြင့်တက်လာခဲ့တာကြောင့်ပြည်သက်တို့ဒီအောင်တင်ဆက်ပေးလိုက်ပါတယ်ဗျ